democracy ဆိုတာဒီမှာတအားတောင်းတာနည်းတော့နောက်ကျနေတယ်လို့ပဲမတို့ကရလဲရပြီးသားမတို့ဖေမေတွေကအရန်ပြောတတ်တယ်မိသားစုအိမ်မှာဆိုလို့ရှိရင်လည်းအမေကအစားဟာတာတွေပြောတယ်နောက်တယ်ဟိုတကယ်ဟိုတကယ် item တွေမျိုးမျိုးလုတ်ပြရတတ်ပေါ့နော်အဲ့တော့အရန်ပြောရတယ်ငိုစရာရှိရင်ငိုတယ်ပြီးလို့ရှိရင်အမကောင်းဝင်ပဲအေးစေးပဲကြောက်ဖြတ်တယ်မှန်တော်လန်းကိုပဲရှောက်မငယ်ကလေးကမတို့မိသားစုကအဲ့လိုဘယ်လိုပြောမလဲဒီမိုကရေစီဆိုတာဒီမှာတအားတောင်းတာဟိုနည်းတော့နောက်ကျနေတယ်လို့ပဲမတို့ကရလဲရပြီးသားမတို့ဖေမေတွေကအရန်ပြောတတ်တယ်မိသားစုဆိုတော့လေအဘရမဟိုတာသမီးတွေကိုလည်းတင်းကြပ်မှုမရှိဘူးတင်းတင်းကြက်ကြက်ကြီးမလုပ်ဘူးပြောတာပြောချင်တာတင်းတင်းကြက်ကြက်ကြီးမရှိဘူးပေါ့နော်မလုပ်ဘူးအမိမတွေကအဲ့လိုချုပ်ချယ်ခြင်းမရှိတဲ့အတွက်ဟိုသဘောလဲကောင်းကြတဲ့အတွက်အမတို့ကလည်းဘာမှစိတ်တင်းကြက်ကြက်တည်းမရှိဘူးအဲ့တော့ပျော်လဲပျော်တတ်တယ်အိမ်မှာဆိုလို့ရှိရင်လည်းအမေကအစားဟာတာတွေပြောတယ်နောက်တယ်ဟိုတကယ်ဟိုတကယ် item တွေမျိုးမျိုးလုတ်ပြရတတ်ပေါ့နော်အဲ့တော့အရန်ပျော်ရတယ်ဆိုတော့ဟိုဘလို့အချင်းတွေမျိုးပဲဖြစ်ဖြစ်ဒီလိုပျော်ရွှင်တဲ့ငယ်ကလေးကဒီရှိနေတဲ့တရေကိုကပျော်ရွှင်တတ်တဲ့ခါကျတော့ဘလို့အချင်းတွေမျိုးပဲဖြစ်ဖြစ်တခါကျရင်စိတ်နှောက်ရှက်ဖြစ်တယ်ငိုရတယ်ယိုရတယ်ပြီးလို့ရှိရင်ပြန်ပြီးတော့ဟိုကိုချက်ချင်းပြန်ပြီးပြောင်းလဲနိုင်တာပေါ့နော်နောက်ပြီးတော့ဘလို့ပဲမိသားစုကလည်းမမတို့မိသားစုကလည်းပျော်တတ်တယ်ဆိုတော့ဟိုပျော်ပျော်ရွှင်ရွှင်နေတတ်တယ်စိတ်နှလုံးလည်းကောင်းကြတဲ့အတွက်ဟိုတင်းကြက်ကြက်ကြီးလည်းမရှိတဲ့အတွက်အမဟိုလေဘဝမှာဟိုဘလောက်ခက်ခဲတာတွေကြုံကြုံမိသားစုရှိနေတဲ့အတွက်အရင်လဲဟိုခဏလေးပဲပေါ့နော်ပြန်ပြီးကြော်လွားနိုင်တယ်အေးချင်းချင်းပြန်ပြီးတော့ဖြစ်သွားတာပေါ့အဲ့ခါကျတော့အမဒီပြောပျော်ရွှင်နေတဲ့စိတ်တက်ကိုအမကိုကိုလည်းကြိုက်ပါတယ်သူများတွေကိုလည်းပြောစီချင်တယ်ဟုတ်အဲ့တော့အမဘဝမှာရောလည်းခက်ခဲဆုံးချိန်တွေပါတယ်တက်တန်းခဲ့ရှိတာပေါ့ရှိတာပေါ့အများကြီးရှိရပေါ့အမဒီချင်းမဆိုခင်ဘဝအစမှာကလေးကဒီချင်းဆိုတော့ဘဝအစဆိုတာလေအဲ့ဒီခက်ခဲဖြတ်တန်းခဲ့ရတဲ့အချိန်တွေကြောင့်ပဲဒီဆိုတော့ live ကိုရောက်လာတယ်လို့ပဲပြောရမှာပေါ့ဆိုတော့ဟိုဒါမှမဟုတ်အဲ့ဒါတွေကလည်းဘဝကလေတစ်ခါကြာရင်လူပဲလေလူဘွားပဲကြော်ဖြတ်ရမှာပဲဆိုတော့စိတ်နဲ့အမကတော့ဟိုကိုယ်စိတ်ကိုယ်ကိုနှလုံးသွင်းကောင်းအောင်ပဲထားတယ်ထားပြီးတော့မှနေတဲ့အတွက်ဘလောက်ခက်ခဲတဲ့အရာတွေပဲရှိရှိငိုစရာရှိရင်ငိုတယ်ပြီးလို့ရှိရင်အမကောင်းဝင်ပဲအေးစေးပဲကြော်ဖြတ်တယ်မှန်သောလမ်းကိုပဲရှောက်တယ်အကောင်းဆုံးပေါ့နော်တတ်နိုင်ဆုံးအကောင်းဆုံးစူးစမ်းပြီးတော့ရှောက်တယ်သူများတွေကိုလည်းအဲ့လိုပဲဖြစ်စေချင်တယ်အမတကယ်လွတ်လပ်လပ်စွာကြီးပြင်းလာခဲ့ရတဲ့လူတယောက်ဖြစ်တဲ့အတွက်အမကိုချုံနောင်တာတို့မကြိုက်တာတွေအမမကြိုက်တာတွေဥမာအိတ်ချင်နေမအိတ်နေလို့ပြောတာတို့ဆိုတာတွေအားလုံးအမကိုနှောက်ရှက်ဖြစ်စေတယ်ပေါ့နော်ဒါပေမဲ့လည်းအဲ့ဒါတွေအားလုံးကိုအမအမြဲတမ်းအကောင်းဘက်ကတွေးပလိုက်တယ်ဩ तू ကငါ့ကိုဝါစီဝါမဆိုလို့ပေါ့ဆိုတော့စိတ်မျိုးနဲ့အကောင်းဒီဘဝမှာလည်းအဲ့လိုပဲအမကောင်းတဲ့အတွေးအမြင်ဒါကြောင့်ပျော်ပျော်နေတတ်တယ်ဆိုတာလည်းဟိုဘယ်လိုပြောမလဲအကောင်းမြင်စိတ်ကိုပဲအမြဲတမ်းထားရ positive thinking ပဲအမြဲတမ်းတွေးတယ်ဒါအမတို့မိသားစုရဲ့ပုံစံပဲဆိုတော့ဟိုအမကိုအမြဲတမ်းအနှောက်အယှက်ဖြစ်စေခဲ့ရင်တောင်မှအမကောင်းတဲ့မြင်တဲ့အတွက်တွေးတဲ့အတွက်ဒါတွေအလုံးအမြဲတမ်းကြော်ဖြတ်နိုင်ခဲ့တယ်အမနောက်ပြီးစိတ်ထဲမှာအမြဲတမ်းရှင်းရှင်းပဲထားတယ်ဘသူအပေါ်မှာဒါပေမဲ့လူဖြစ်တဲ့အတွက်ခဏလေးကိုယ့်ကိုသိရစိတ်ထဲမှာကိုယ့်ကိုပြောလိုက်လို့မချိနှက်ဘူးအနှောက်အယှက်ဖြစ်သွားတယ်ဆိုရင်တောင်မှလေအဲ့တော့အော်ငါဖြစ်နေတယ်ဆိုတော့စိတ်ကူကိုတွေးလိုက်တယ်ပြီးလို့ရှိရင်ငါဘယ်လိုပြန်ကောင်းတဲ့ဘက်ကပြန်တွေးလိုက်ပြီးတော့အမအများန်းဖြေပလိုက်တယ်ဘယ်အရာကိုမဆိုတာသမီးတွေသမီးလေးတွေနဲ့ပဲဖြစ်ဖြစ်ညီမလေးတွေနဲ့ပဲဖြစ်ဖြစ်အကိုတွေနဲ့ပဲဖြစ်ဖြစ်မိခင်အမေတွေနဲ့ပဲဖြစ်ဖြစ်ခံစားရတဲ့စိတ်တွေပဲဖြစ်ဖြစ်အကုန်လုံးမအမအကောင်းပဲတွေးပလိုက်တယ်အဲ့တော့အမအေးစင်ကြော်ဖြတ်ပြီးတော့အဲ့လိုမျိုးစိတ်အနှောက်အယှက်ဖြစ်ခဲ့တယ်ဆိုတော့အမအဲ့လိုကြော်ဖြတ်တော့အမမသမီးလေးနှစ်ယောက်ရှိတယ်အသမီးကြီးကအခုဒီဇင်ဘာဇန်နဝါရီ1ရက်နေ့ဆိုရင်သူ့မွေးနေ့ရှိတယ်အမရာလင်းလို့ခေါ်တယ်အဲနောက်ဒီဇင်ဘာ29မှာသမီးငယ်လေးကိုမွေးတယ်သူကဇာရာလင်းလို့ခေါ်တယ်သူတို့နှစ်ယောက်ရှိပါတယ်အာသမီးကြီးက14နှစ်ပြည့်တော့မယ်ပေါ့သမီးငယ်လေးကသူတို့က၄နှစ်กว่าလေဆိုတော့သမီးငယ်လေးက7နှစ်ကျော်ပြီပေါ့သူတို့တွေတော်တော်ပြောင်းလဲနေကြပြီအရင်တော့ကတော့ဟို
ตั้วจูราละเว้ยบ่อกุซูตั้วริแบรคเก็ตเตอร์อะสินမျိုးริဖြစ်နေကြ誒บ่ဟုတ်တယ်ဟုတ်တယ်ဆာလေးနေဆိုအဲ့ဗောเนาะဟိုทีนเอจเทလို့ตั้วနေပြီဗောကျောင်းနေရာဒီပါပဲရမှာပါပဲဟုတ်တယ် तू อ่ะသူတို့ညောက်ကိုမတော် TTC မှာပဲထားတယ်ဘာလို့လဲဆိုတော့မြန်မာစာမြန်မာစကားမြန်မာအရေးကိုဟိုတက်စီခြင်းနေဗောเนาะတကယ်လို့မှသူတို့နိုင်ငံခြားသွားမယ်ဆိုလို့ရှိရင်လေခုခေတ်လူငယ်တွေများသွားဖြစ်ရတယ်။နည်းနည်းတော့ကြိုးထက်ကြိုးစားရတာမှန်ပေမဲ့လည်းအမငယ်ကလေးကသူတို့ကိုចောင်းထားတဲ့အချိန်မှာចောင်းကြီးမထားခင်မှာအမကသူတို့ဟိုမူယိုចောင်းကောင်းကောင်းထားတယ်။ကောင်းကောင်းထားတယ်သူအခြေခံရအောင်ပေါ့နော်။ English ကိုကောင်းအောင်ဆိုပြီးတော့အတန်အတွက်ကောင်းအောင်အခြေခံသူတို့ဟိုမစိမ့်အောင်ပေါ့နော်။အဲ့တော့အမကောင်းကောင်းထားတယ်။ထားပြီးမှ TTC မှာမှတ်ထားတယ်။ပဲအရာမဟိုမကျေနပ်တာတွေမရှိပါဘူးဘာလို့လဲဆိုတော့အရာအလုံးကသူ့ဟာသူ့အချိုးအချောင်းနဲ့သူ့အချိန်နဲ့သူဖြစ်တာတွေအားလုံးပဲဟိုဖြစ်ချင်တာတွေအများကြီးစိတ်တရားရှိကြတယ်ပေါ့နော်အရန်လောကတက်ရင်အရန်တစ်ခွက်ရောက်မယ်ဒါပေမဲ့လည်းအလုပ်တစ်ခုကမလုံးလို့တော့မရဘူးကိုလို့ဆရာရှိတဲ့ဟာကိုကိုယ့်ရဲ့စိတ်ကူးထဲမှာပေါ်တဲ့ကိုနိုင်တဲ့ဟာပေါ့နော်တနိုင်ကိုအများတန်းလှုပ်အမအတွက်တော့လှုပ်တယ်ပေါ့နော်ဆိုတော့ပြောရှင်ရှင်စိတ်ကိုလည်းအကောင်းဆုံးထားပြီးတော့ဖြတ်တန်းတယ်အဲလှုပ်ရှားရှိတာကိုလည်းဆက်လုပ်နေရပါတော့အဲ့ဒါကြောင့်မဲတာအမတို့လည်းနေလေလူပြူတာကိုကြည့်လိုက်တကယ်ဒီဘက်ကလူငယ်တွေနဲ့ဒီနယ်လည်းလှုပ်လို့ပါလို့ရဟုတ်ပါတယ်အဲ့ဒါကြောင့်လည်းအနုပညာအလုပ်ကိုလုပ်နေတဲ့အနုပညာအလုပ်ကိုဆက်လုပ်နေလို့ထင်ပါတယ်နော်ဟိုတမန်မတို့ဒီခင်တဲ့တကယ်ချင်းတွေတွေ့လို့ရှိရင်တို့ကတော့တို့ဘောက်ရိုးရှင်းစွာဖြတ်တန်းကြရတဲ့အတွက်ဒီတမန်လူအတိုင်းပဲပေါ့မတို့ကြတော့လည်းအနုပညာသားဖြစ်တဲ့အတွက်ဟိုခေရဲ့အမြင်တွေကိုကြည့်ရတယ်အတွေးတွေကိုကြည့်ရတယ်ကိုကိုနိုင်ကလည်းဒီလိုတွေဝတ်စားရတယ်ဆိုတော့လူတွေကမေကပ်တွေအစအဲ့လိုမျိုးပြင်ဆင်ပြီးနေကြရတော့လေဆိုတော့အများအားဖြင့်မတ်ကော်ဆိုရင်တော့အမအဲ့လိုစိတ်ဓာတ်တွေစားကြနေတဲ့အချိန်မှတော့ဆိုလို့ရှိရင်အမကအများအားဖြင့်ပြောအလှပြင်အလှပြင်မတ်ကော်ပြောအလှပြင်ပြောအောင်ထားပြောအောင်နေပြောအောင်နေပြီးလို့ရှိရင်အများအားပြောရမှာရှိတယ်အလှပြင်သမီးတယောက်တည်းမဟုတ်ဘူးသမီးတယောက်တည်းမဟုတ်ဘူးဒီလိုဖြစ်နေရတယ်ခံစားနေရတယ်သမီးတယောက်တည်းမဟုတ်ဘူးသူအများအားဒါသူတို့အားပေးတဲ့စကားတွေပေါ့နော်ဟိုကိုချစ်တဲ့ကိုတငယ်ချင်းတွေကပြောတဲ့စကားအများအားဟိုအုံနောက်ထဲမှာတွင်းတွင်းပြီးတော့ကိုအများအားပြင်ဆင်ပြီးနေပြစ်တာပေါ့အဲ့တော့တန်ဖိုးရှိတဲ့စကားတွေပါ